ားလုံးပဲမင်္ဂလာပါ requirement vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ်အရက်ကအကြောင်းကတော့ Danfight Blended Scotch Whisky ပဲဖြစ်ပါတယ် Danfight ကတော့ကျွန်တော်တို့ညီမပြီးမှအားလုံးနဲ့မစိမ့်ဘူးအားလုံးရင်းနှီးပြီးသားအရက်တစ်မျိုးလည်းဖြစ်တယ်ဒါပေမဲ့ဒီကောင်ရဲ့ထူးခြားနေတာတစ်ခုကတော့သူ့ကိုရေးထားတဲ့ official website ကမရှိဘူးမရှိတော့သူ့ရဲ့အကြောင်းအသေးချာကျွန်တော်တို့လေ့လာလို့မရဘူးအဲ့တော့သူဒီမှာသူရဲ့ဒီအရက်ကိုလေလံပစ်တဲ့ website တစ်ခုရှိတယ်။အဲ့လေလံပစ်တဲ့ website မှာတော့သူကိုထုတ်တာglycol ဆိုတဲ့မြို့မှာထုတ်တယ်ဆိုပြီးတော့လည်းသူတို့ရေးထားတယ်။အဲဒါမဲ့ဒါကလည်းသူ့ရဲ့ official website ကရေးထားတာမဟုတ်တော့အဲ့ website ကရေးထားတဲ့အတိုင်းကိုပဲကျွန်တော်တို့ပြောလို့ရတယ်။ဒါမဲ့သူ့ရဲ့ plan မှာပါတဲ့ဟာကြတော့ဒီအရက်ကိုချက်တယ် blender လုပ်တယ်ဆိုတာကတော့company name ကိုပဲသူတို့ရေးထားတယ်အဲ့ company နာမည်ကတော့ WN Maxwell company ရနေပြီးတော့ထုတ်တယ်လို့ရေးထားတယ်။ပြီးတော့သူကဗောလုံးက40ဗောလုံးက40ရှိတယ်။ပြီးတော့သူ့ကိုကျွန်တော်သူ့အကြောင်းဘာမှပြောစရာလဲကျွန်တော်သူ့ကဘယ်ကထုတ်တယ်ဘယ်ကနေပြီးတော့ချက်တယ်ဆိုတာလဲဘာမှပြောလို့မရတော့ကျွန်တော်တို့ကအရက်ကိုမြည်ကြည့်ပြီးတော့ပဲကျွန်တော်တို့ကဒီအရက်အရသာရဲ့အနံ့ရဲ့အဲ့ဒါကိုပဲကျွန်တော်တို့အဓိကပြောလို့ရမယ်ပုံစံဖြစ်နေတယ်။အဲ့တော့ဒီDanfight ရဲ့အကြောင်းကိုမပြောခင် Danfight ကိုကျွန်တော်တို့တောက်ကြည့်လိုက်တော့ Danfight ကသူလဲ blended whisky တဲမှာဟိုဘယ်လိုခေါ်မလဲ short တွက်လို့မရတဲ့ blended whisky တစ်မျိုးပဲဖြစ်တယ်သူ့ရဲ့အနံ့ရယ်သူ့ရဲ့အရာသာရယ်ပြီးတော့ဈေးနှုန်းအရာလဲတော်တော်တက်တာလဲဒါပေမဲ့သူ့ကို blended လုပ်ထားတဲ့ whisky malt အမျိုးစားပေါင်းအမျိုးဘလောက်နဲ့ blended လုပ်တယ်လို့နောက်ပြီးတော့ဟိုဘာတွေပါတယ်လို့တော့သူ့ရဲ့ official ထဲမှာတော့ထည့်မရေးထားတဲ့အတွက်ကြောင့်ဟို official website ကိုလည်းကျွန်တော်မသိရသေးတဲ့အတွက်ကြောင့်ကျွန်တော်ဒီမှာပါတဲ့အနက်နဲ့ကျွန်တော်ခန့်မှန်းပြီးတော့ပဲကျွန်တော်ဟိုပြောပြပါမယ်ပြီးတော့နောက်တစ်ခုကဒီ Scott ဒီ Danfight ကအခုဒီဟာက origin နဲ့အယောင်လို့လည်းတချို့ကပြောတယ်ဒီအဝါရောင်ကလည်းနည်းနည်းရင့်တယ်အဝါရောင်ဖြော့တဲ့ဟာလည်းရှိတယ်အဲ့အဝါရောင်ဖြော့တဲ့ဟာလည်းတချို့ origin နဲ့လို့လည်းပြောတယ်ဘယ်ဟာ origin နဲ့ man လောက်မသိဘူးနော်ဒါပေမဲ့ကျွန်တော်ထင်တာတော့ဒီသွေးနဲ့နိုင်ငံကွာွားလို့ပဲဒီအပတ်ကအဝါရဲ့အဖြော့လားအရင်လားဆိုတာတော့ကွာွားမယ်နောက်ပြီးတော့အခု limited ဆိုပြီးပြန်ထွက်တဲ့ဟာရှိတယ်အဲ့ကောင်ကတော့အပြာနဲ့အနီလေးရှိတယ်ယူယူ origin နဲ့မှာတော့ဒီအဝါရယ်အဝါနည်းနည်းလေးဖြော့တယ်အသားရောင်ပဲသွားတဲ့ခရင်ရောင်လေးရယ်ဆိုပြီးနှစ်မျိုးရှိတယ် limited ထွက်တဲ့ကောင်ကကြတော့1 liter မထွက်ဘူးဒီကောင်ကကြတော့ 0.7 point ပဲထွက်တယ်အဲ့ဒီဘယ်လိုခေါ်မလဲ limited ထွက်တဲ့အပြာနဲ့အနီကိုလည်းနောက်ပိုင်းကျွန်တော် review လုပ်ပေးမယ်အခုလောလောဆယ်ဒီဟာလေးကိုကျွန်တော်အနက်တစ်ချက်လောက်ဟောပြကြည့်မယ်ရှူကြည့်မယ်ဆိုရင်ကျွန်တော်တို့တခြားအရက်တွေမှာပါနေကြလို့ပဲ creamy အနံ့လေးပါတယ် vanilla အနံ့ပုံစံမျိုးလေးပါတယ်နောက်ပြီးတော့ပြားရည်အနံ့ပါတယ် smoky အနံ့နည်းနည်းလေးပါတယ်ပြီးတော့သူ့ရဲ့ whisky ရဲ့အသားက whisky ရဲ့အရောင်ကနည်းနည်းအရင်ဘက်ကိုသွားတယ်အရင်ဘက်ကိုသွားတဲ့အရောင်မျိုးဖြစ်တယ်ပြီးတော့သူ့ကိုဟိုဘယ်လိုခေါ်မလဲသူ့ရဲ့အနံ့ကဟိုအရန်ဟိုဘယ်လိုခေါ်မလဲ strong ကြီးလည်းမဟုတ်ဘူးပျော့ပျော့လေးနဲ့နည်းနည်း smooth ဖြစ်တဲ့အနံ့မျိုးလေးဒီကောင်ဘာဖြစ်လို့ဈေးတက်တာနေလဲတော့မပြောတတ်ဘူးအရင်တော့ဆိုတော်တော်ဈေးတက်တာတဲ့အထဲမှာရှိတယ်ဒါပေမဲ့အခုဈေးတွေအရက်ဈေးတွေတက်လာတဲ့အမျှတော့သူလည်းနည်းနည်းတော့ light တက်လာတယ်ကျွန်တော်တောက်ကြည့်တာမဆိုးလို့ပြောလို့ရတဲ့ whisky ထဲမှာပါတယ်အရာသာထဲမှာလည်းပြားရည်အနံ့လေးပါတယ်ဒီဂရင်းနဲ့ရောက်သွားတဲ့အချိန်ကျရင်ဒီလေချောင်းနားလေးမှာကျတော့ဟော smoky အနံ့လိုလိုပါလိုလိုပါတယ်အခုတောက်လိုက်တော့ရှူတဲ့အချိန်မှာတိတ်အခိုးမရှိဘူးတောက်လိုက်တဲ့အချိန်မှာဒီအာကောင်နေရာမှာအခိုးလေးကနည်းနည်းလေးတက်တယ်ပေါ့နော်အဲ့တော့အခုရှားပေါ်မှာကျတော့လေနည်းနည်းလေးအရာသာလေးကဟိုဘယ်လိုခေါ်မလဲခါနည်းနည်းခါနည်းတက်တဲ့ဖက်လေးနည်းနည်းလေးသွားတယ်။နောက်ပြီးတော့
အနံ့လေးရဟိုဗနီလာအနံ့လေးလည်းနည်းနည်းပါခရီမီရဲ့အရသာလေးလည်းနည်းနည်းပါတယ်အဲ့တော့ဘလန်ဒက်ထဲမှာလည်းဒီကောင်လည်းမစိုးလို့ပြောမယ်ဈေးသက်သာပြီးတော့ quality ဒီလောက်လေးရတာတော့မစိုးလို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့ Dan Fight ကလည်းအဲကျွန်တော်ဒါပြောရမယ်ဆိုလို့ရှိရင်ဈေးနှုန်းနဲ့ quality ကတကယ်တန်တယ်လို့ပြောလို့ရတယ် blended scotch whiskey တစ်မျိုးပဲဖြစ်ပါတယ်ပြီးတော့ဒီရက်ကိုဒီလေးလံဖြစ်တဲ့ website ထဲမှာရေးထားတာတော့ Dan Fight ကို1960ခုနှစ်လောက်ကနေစပြီးတော့ထုတ်တယ်လို့သူတို့ရေးထားတယ်အဲ့ website ထဲမှာရေးထားတဲ့ကုမ္ပဏီရဲ့လိမ့်စာကြကုမ္ပဏီရဲ့နာမည်တစ်မျိုးဒါပလင်းနေမှာပါတဲ့ကုမ္ပဏီရဲ့နာမည်တစ်မျိုးဖြစ်နေတကယ်တမ်းပြောရလို့ရှိရင်တော့ဒီအရက်ကိုကျွန်တော်တို့တိတိကျကျဘာမှမပြောနိုင်အောင်ဖြစ်နေတယ်အဲ့တော့ဒါမဲ့ဈေးနှုန်းအရရော quality အရရောဒါသူ့ဈေးနဲ့တော့သူဟိုတင့်တော်တယ်လို့ပြောလို့ရတယ်ပြီးတော့ဒီ on the road တောက်လဲရတယ်ဒါပြီးတော့ရေကဲဒီရေကဲနဲ့ထည့်ပြီး on the road တောက်လဲရတယ်ပြီးလို့ရှိရင် sora နဲ့ရောတောက်လဲကောင်းမဲ့ပုံစံလေးတော့ရှိတယ်အဲ့တော့ကျွန်တော်တို့ now vlog တင်မှာကျွန်တော်ဒီ dead fight ကနောက်ထပ် go ဆိုတဲ့ဟာတစ်မျိုးကိုကျွန်တော်ထပ်ပြီး review လုပ်ပေးပါမယ်အဲ့တော့ကျွန်တော်ရဲ့အရသမားပေါင်းသူတော်ကောင်းတို့ကိုကျွန်တော်ပြောနေကြစကားအတိုင်းပဲအရက်ဆိုတာတန်ဆေးလွန်ပေးပါအဲ့တော့အရက်ကို short တောက်ပါအဲကျမရဲ့ view site ပါလို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog တွေမှာဆက်လက်ဆုံတွေ့ကြမှာเนาะ